မလေးတိုင်းဒေသကြီးကြောက်စခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအစိုးရနေပညာထက်တန်းကျောင်းနဲ့ခြေကံပညာဦးစီးဌာနတို့ပူးပေါင်းကဝန်ထမ်းများလုံငန်းဆက်ဆောင်ရေးမြန်မာစီးရေးနဲ့ကျောင်းသားကျောင်းသူများနေပညာတက်မြောက်စီရင်ရေးကဖွင့်လှစ်တဲ့ခြေကံကွန်ပျူတာသင်တန်းစင်မွေးခန်းနာကိုဒီနေ့နဲ့နောက်ပိုင်းကကြောက်စခရိုင်လူမှုရှေးပြုဘိုဌာနကွန်မြူနတီစင်တာခန်းမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်သင်တန်းစင်မွေးမှာဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်ကျော်မင်းကကျောက်ဆက်ခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေနဲ့လူငယ်များအလောက်ကိုင်းခွန်လမ်းများရရှိစေရန်ဗတ်စုံမှုမျိုးတို့တက်စေရန်နေရသည့်အားလမ်းရများမှာအချိန်ကိုကြိုးစီစာအသုံးချတဲ့စေရန်အတွက်သင်တန်းများဖွင့်လှစ်ရရှိပါကြောင်းဤပညာခေတ်တွင်အခြေခံကွန်ပျူတာသင်တန်းတက်ရောက်သူများအနေနဲ့ Microsoft, Excel, PowerPoint စတဲ့အခြေခံကွန်ပျူတာပညာရပ်များကိုသိရှိပြီးလက်တွေ့နေပယ်မှာအသုံးချသွားစေလိုကြောင်းအစိုးရဤပညာထက်တန်းကျောင်းမှကတိကဒေါ်စုစုမှာကလူငယ်များဗတ်စုံဖွံ့ဖြိုးတိုးတက်စေရေးနှင့်လောက်ကိုင်းခွန်လမ်းများရရှိစေရေးအခြေခံဆက်မှုလက်မှုသင်တန်းများအခမဲ့ဖွင့်လင်းတင်ကြလျက်ရှိရာပူပေါင်းပါဝင်ဆောင်ရွက်ကြရေးအမှားစကားပြောကြားခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးရှောက်ဆဲခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနမှလက်ထောက်ညွှန်ကြားမှုဒေါက်တာနေထွေးကခရိုင်လူမှုအခြေပြုဘူဌာနမှလူငယ်များဗတ်စုံဖွံ့ဖြိုးတိုးတက်စေရေးလက်စဉ်သင်တန်းများအခမဲ့တင်ကြားပေးလျက်ရှိပါကြောင်းဤပညာခေတ်မှာကွန်ပျူတာပညာသည်ရေးပါသည့်ပညာရပ်တစ်ရပ်ဖြစ်တာကြောင့်ဤပညာတက်မြောက်စေရန်အခြေခံကွန်ပျူတာသင်တန်းဖွင့်လှစ်တင်ကြားရခြင်းဖြစ်ပါကြောင်းသင်တန်းသားသင်တန်းသူများအနေနဲ့သင်တန်းတွင်သင်ကြားလိုက်သောပညာရပ်များကိုလက်တွေ့နေပယ်တင်သုံးချကတိုးတက်အောင်မြင်သူများဖြစ်စေလိုကြောင်းနှင့်ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်ကျော်မင်းမြို့နယ်ပညာရေးမှူးဦးဝေးလင်းနှင့်တာဝန်ရှိသူများကသင်တန်းသားသင်တန်းသူများအားသင်တန်းစဉ်လက်မှတ်များပေးအပ်ချီးမြှင့်ကြကြောင်းနှင့်ကျောက်ဆက်ခရိုင်ပညာရေးမှူးဒေါက်တာအောင်မကြီးနှင့်ခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဒေါက်တာနေထွေးတို့ကသင်တန်းနည်းပြဆရာဆရာမများအားမှတ်တရလက်ဆောင်များပေးအပ်ချီးမြှင့်ကြကြောင်းသိရပါတယ်ကျမနာမည်ကတော့ဒုနယ်နေဝင်းမှာအစိုးရနေပညာထက်တန်းကျောင်းကတိက ID ဌာနမှဖြစ်ပါလေရှင်ကျမတို့ဒီပညာနေပြည်သူ့စနေဦးစီးဌာနကြောက်ဆက်ခံရုံနဲ့ဒီကျမတို့အစိုးရနေပညာထက်တန်းကျောင်းနဲ့ပူးပေါင်းဖွင့်လှစ်တဲ့အခြေခံကွန်ပျူတာသင်တန်းမှာတော့ဒီသင်တန်းသားပေါ့ရှင်းရနေ့ကနေ9လပိုင်း16ရက်နေ့ဒီဖွင့်လှစ်တဲ့သင်တန်းလေးဖြစ်ပြီးတော့သင်တန်းသားဥယျာဉ်ကတော့အကြောင်း25ရောက်တက်ရောက်ပါတယ်ဒီသင်တန်းလေးမှာဆိုလို့ရှင်တော့သင်ကြားပေးတာလေးကတော့ beginner for word beginner for excel beginner for powerpoint ဆိုပြီးသင်ကြားပေးခဲ့တဲ့သင်တန်းလေးပေါ့နော်ဒီသင်တန်းလေးကနေဘာကြီးရရှိသွားမလဲဆိုလို့ရှင်ရရှိသွားလဲဆိုရင်ဒီကလေးတွေရောဒီတင်တန်းသားတွေအနေနဲ့ Microsoft Word ကိုကောင်းအောင်မအောင်အသုံးပြတ်သွားမယ်ပြီးလို့ရှိရင် Flutter တိစောက်တာတွေ Desktop မှာ Flutter နဲ့တင်းစီသွားတာတွေရသွားမယ် Excel မှာဆိုလို့ရှိရင်လည်းကျွန်တော် Formula လေးတွေနဲ့ပေါင်းတာနှုတ်တာမြောက်တာစားတာလေးတွေ Excel ကိုကျွန်တော်ကျွန်ရင်အသုံးပြတ်သွားပြီးတော့ဒီ PowerPoint မှာဆိုလို့ရှိရင် Presenter တယောက်PowerPoint ကောင်းကောင်းတစ်ခုဖန်တီးနိုင်တဲ့အထိကိုတင်ပြပေးလိုက်တာဖြစ်ပါတယ်ရှင်ကျောက်ဆက်ခရိုင်ပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်